အဲ့ဒီယူဆပါမှာကိုတို့လည်းဘယ်လိုပြောပါလဲကျွန်တော်ပြောချင်တာကဘယ်နိုင်ငံရေးပါတီဖွဲ့စည်းလို့ဖြစ်ဖြစ်အတွင်းပြင်ဖွဲ့စည်းလို့ဖြစ်ဖြစ်အားနည်းချက်တွေရှိတယ်အားသာချက်တွေရှိတယ်ကျွန်တော်တို့ဒီအားနည်းချက်တွေပေါ်မှာအားသာချက်ပြောင်းလုပ်တယ်နောက်ဒီရှိနေတဲ့ဖွဲ့စည်းပြီးရဲ့နေရာဒေသတွေပေါ်မှာကြည်ပြီးလုပ်ရမယ့်ဥစ္စာအချက်တွေကလည်းသိရေးကြည့်တယ်ကျွန်တော်ရှင်းလင်းပြောရရင်အထိုင်ပေါ့ကိုထိုင်နေတဲ့အထိုင်မှာကိုထိုင်နေတဲ့ဖွဲ့စည်းရဲ့အထိုင်ကအားလဲအဲ့ပေါ်မှာရှင်းလင်းလေးပုံမြင်လို့ရှိလို့တယ်ကျွန်တော်ပြောချင်တာကအထဲမှာရှိတဲ့နိုင်ငံရေးပါတီဖွဲ့စည်းတွေဒီမိုစီအင်အားစုတွေရဲ့သူဆိုရှင်ရပါတယ်အထိုင်ရပါတယ်ဒီဘက်မှာရှိတဲ့နိုင်ငံရေးပါတီဖွဲ့စည်းတွေနိုင်ငံရေးအင်အားစုတွေဒီမိုစီအင်အားစုတွေရဲ့အထိုင်ရပါတယ်ဒါကိုရှင်းလင်းလင်းဖြစ်ဖို့လိုတယ်ကိုယ်ထိုင်တဲ့ကိုအလုပ်လုပ်နိုင်ဖို့အရေးကြီးတယ်တွေ့ဝင်နေဖို့မလိုဘူးတွေ့ဝင်နေတော့ကျွန်တော်တို့ကဝယ်ပြီးဝယ်ကျွန်တော်တို့ကအောင်မြင်မှုတွေနောက်နေလိမ့်မယ်ဥပမာအထဲမှာရှိတဲ့မိုစီအင်အားစုတွေကတကယ်လုပ်ရမယ်အထဲမှာအားသာချက်ကလူလူလှုပ်ရှားမှုတွေဖြစ်အောင်လုပ်ဖို့တာဝန်ရှိတယ်လူလူလှုပ်ရှားမှုတွေလုပ်ဖို့လုပ်ရမယ်နိုင်ငံရေးလှုပ်ရှားမှုတွေဒါဟာလုပ်ဖို့လုပ်ရမယ်နိုင်ငံရေးလှုပ်ရှားမှုတွေဖြစ်နေတယ်အဲ့ဒါကိုဒီဘက်မှာရှိတဲ့မိုစီအင်အားစုတွေကဘာလုပ်လို့လဲဒါကိုဒီဘက်မှာရှိတဲ့မိုစီအင်အားစုတွေကနားတယ်ဒီဘက်မှာရှိတဲ့မိုစီအင်အားစုတွေကဒါကို supporting pay ဂျုံရလို့ပြီးအဲမှာရှိတဲ့လူလူလှုပ်ရှားမှုတွေနိုင်ငံရေးလှုပ်ရှားမှုတွေတော့ဥဆောင်လို့မရဘူးတော့လုပ်လို့မရဘူးဒီဘုတ်နားလည်းမလို့လေနောက်တစ်ခုရှိတာဒီဘက်မှာရှိတဲ့မိုစီအင်အားစုတွေမိုစီနိုင်ငံရေးအင်အားစုတွေရဲ့အနေထားပါသူတို့ကသိရေးတန်တမာရေးသူတို့အားကောင်းတယ်ဒါကအထဲမှာရှိတဲ့နိုင်ငံရေးအင်အားစုတွေမိုစီအင်အားစုတွေမလုံနိုင်တဲ့အားနည်းချက်ဒီမှာရှိတဲ့သူတို့ရဲ့အားသာချက်ကစစ်ရေးတွေသူတို့လုံနိုင်တယ်တန်တမာရေးတွေလုံနိုင်တယ်ဥပမာအထဲမှာရှိတဲ့အနေနဲ့လူရလူတွေဖွဲ့ချုပ်တာစစ်ရေးသူတို့ကမရှိဘူးဘာလို့လဲစစ်ရေးမရှိဘူးနောက်တစ်ခုကတန်တမာရေးသူတို့ကအားမကောင်းဘူးကျွန်တော်တို့ဖွဲ့ချုပ်ရဲ့ခန္ဓာပွဲတွေမှာအလုံးစုံနိုင်အမေရိကန်ကတိုင်ဝမ်လာတယ်အိန္ဒိယတိုင်ဝမ်လာတယ်ဒါခန္ဓာပွဲတွေပါတယ်အာဆီယံနေမလာဘူးဒီအာရှနိုင်ငံတွေမလာဘူးဆိုဘာလို့လဲတန်တမာနီးရထိုးဖောက်ဖို့ခါမှာအဲမှာဒီအဖွဲ့အစည်းတွေကရအားနေတယ်ဟောစစ်ဆိုးရရဲ့နေလူကဖိနှိပ်မှုတွေစောင့်ကြည့်မှုတွေလည်းသိအားကြီးတယ်ဆိုတော့ဒီမှာရှိတဲ့အဖွဲ့အစည်းတွေကဒီလိုပုံစံမျိုးမှာသူတို့ရှင်းလင်းလုပ်လို့ရတယ်ခြေခြေလေးနဲ့လုပ်လို့ရတယ်စုစည်းညီညွတ်တဲ့အားကောင်းလို့လေဒီလိုအားကောင်းချက်တွေကိုအားကောင်းတဲ့အောင်ကျွန်တော်လုပ်ဖို့လုပ်တယ်အဲ့တော့အတွင်းပြင်အထဲမှာလည်းအားသာချက်တွေရတယ်ဒီလူလှုပ်ရှားမှုတွေနိုင်ငံရေးလှုပ်ရှားမှုတွေအားကြီးအောင်လုပ်လို့ဒီအပြင်မှာရှိတဲ့အင်အားစုတွေကလည်းစင်ရဲအားကြီးအောင်တမန်ရဲအားကြီးအောင်စုစည်းညီညွတ်တဲ့ဒါမျိုးအတိုင်းဟောင်းညီနဲ့လုပ်ဖို့လုပ်တယ်ဒီလိုလုပ်မှုတွေလွဲနေပြီဆိုရင်လည်းဖြစ်မှာအဲ့တော့ဒီပါဝင်မှုဟာရှင်းရှင်းပြောရင်တော့ဒီဒေါက်တာနှုတ်ဆွေပြောမယ်တော်တော်ကြီးကိုအားကောင်းတယ်ဟုတ်ကဲ့တိုးတော်လည်းပဲနိုင်ငံရေးအဖွဲ့အစည်းတွေကကောင်းဆောင်မှုပေးနိုင်လို့ပြောတယ်ကျွန်တော်ဆိုတော့အဲ့တော့ဒီကိုနဲ့ဒီကိုတို့လည်းပြောတာအတွင်းပြင်ပေါင်းရမယ်လို့လည်းပြောတယ်အဲ့တော့အထက်တွေကအားတာလားအားနေတာကိုမပြောတော့ဘူးပေါ့လေတုံးနေနေနဲ့ကိုမင်းနိုင်နေနဲ့ရောဘယ်လိုမြင်တယ်လဲဒီယူဆတစ်ခုပေါ့ပါလေဒီစက်တင်ဘာရေးခင်းကြီးကကျွန်တော်တို့ဒါမအောင်မမြင်လို့မျိုးပေါ့လေငုတ်သွားတယ်ဆိုတဲ့သဘောမျိုးလို့ဖြစ်သွားပြီပေါ့ဟုတ်ကဲ့နော်အဲ့ဒီပုံပြန်တော့တယ်ကျွန်တော်တို့အနေနဲ့ကအဲ့ဒါကဟုတ်ပါတယ်ကျွန်တော်ဒီဥဆောင်မှုပေါ့ဥဆောင်မှုတိုင်းမှာစုံရအားနဲ့ပေါ်ပေါက်ခဲ့တယ်လို့တော့ကျွန်တော်ဒီလိုပဲမြင်ပါတယ်ဒါနောက်နာပါစေအုပ်စုအနေနဲ့ကလည်းသူကဒီလူတိုက်ပွဲနဲ့ပတ်သက်တဲ့အတွေ့အကြုံသူမှလည်းများတယ်ဒီပုံမှာသူပြင်ဆင်မှုလမ်းမှုရယူမှုဒါကိုစူးစမ်းခဲ့တယ်လို့ပဲကျွန်တော်ဒီလိုသုံးသပ်ပါတယ်အဲ့တော့ဒီမှာဥဆောင်မှုအားနည်းတယ်ဆိုတာကတော့ဒါဘာဝကြောင့်လဲလို့ထင်တယ်အားကြောင့်လဲဆိုရင်ကျွန်တော်တို့ကဒီအချိန်တို့အတွင်းမှာနာပါရဲ့ပြုမှုရှိဒီအေးရောပုံဖြိုခွဲခဲ့တဲ့အတွက်ဥဆောင်မှုအပိုင်းကကျွန်တော်တို့ပေါ်ပေါက်နိုင်တယ်လို့အဲ့ဒီအားနည်းချက်ရှိတယ်လို့တော့ကျွန်တော်မြင်တယ်ဟုတ်ကဲ့အဲ့ဒါပြောပါခက်တာပြရတယ်ကျွန်တော်ကတော့ဟိုအစင်အသင့်မဖြစ်ဘူးဆိုလို့တော့တောင်းနေတာအဓိကကျွန်တော်တို့ဥဆောင်မှာအစင်အသင့်ဖြစ်လို့ရုပ်တရက်ဟို surprise ဖြစ်လာတဲ့ဒီလိုရတော်လန်ရေးရဆိုအကုန်လုံးကလည်းဆိုတော့ဒါပေမဲ့တစ်ခုရှိတာကဟိုကျွန်တော်တို့ပြောနေတာပေါ့နော်ဟိုဒီကျွန်တော်တို့ကဒီ NLD ပါတီကိုကျွန်တော်တို့ကတိုက်ပွဲဥဆောင်ပါတီနဲ့တတ်မှတ်ထားတာဆိုတော့ဒီလူကြီးတွေကလူထုမပါခင်တော့ပါဖို့ပြောပြီးတော့တကယ်တန်ခါနဲ့မှလူတွေပါတော့ရှေ့ဘာလို့မထွက်တာလဲဆိုတော့ကျွန်တော်အဲ့ဒါစဉ်းစားလို့မရဘူးပေါ့နော်ကျွန်တော်ကတော့အဲ့ချိန်မှာတန်ခါနဲ့ကိုလူထုကလည်းတော်တော်ပါတဲ့ချိန်မှာတော့ NLD ဥဆောင်ဖို့ပိုင်းကဝင်သိပြီလို့ကျွန်တော်ကတော့မြင်တာပေါ့ဟုတ်ကဲ့အဲ့ဒါတော့ကျွန်တော်တို့ပြောတော့ကျွန်တော်ကတော့ပြေးသွားတော့ဒီပုံမှာတော့ကျွန်တော်တို့ဒီမှာဟုတ်ကဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဥဆောင်မှုရနိုင်ငံရေးမှာဥဆောင်မှုရအားနည်းတယ်လို့တော့ကိုလို့တော့ကျွန်တော်ပြောလို့မရဘူးနိုင်ငံရေးအနေနဲ့လည်းဟိုဒီလူလှုပ်ရှားမှုပေါ်မှာလည်းသူတို့ဥဆောင်မှုပေါ်မှာအားနည်းကောင်းနည်းနေတိုးတော်လည်းပဲကျွန်တော်တို့ကပကတိအမှန်တရားတွေပေါ်မှာလည်းလက်ခံဖို့တော့လိုတယ်ဥဆောင်မှုတစ်ခုလေးကိုအားနည်းတယ်လို့ပြောလို့မရဘူးကျွန်တော်တို့ရဲ့နောက်ကလက်ကင်းတွေကျွန်တော်တို့ရဲ့ဆောက်ဝင်တွေလူလူတွေရဲ့အားကောင်းမှုဘယ်လောက်ရှိလဲဒါကိုအချိန်အမှန်များနဲ့ကျွန်တော်မြင်ဖို့လိုတယ်အထက်မှာရှိတဲ့လူစင်အင်အားစုတွေနိုင်ငံရေးဖွဲ့စည်းအင်အားစုတွေတိုင်းသားလူမျိုးအကုန်လုံးကတော့ဖွဲ့စည်းတွေရဲ့အထက်မှာတိဆောက်ထားနိုင်ပြီးဘယ်လောက်အားကောင်းလဲဒါကိုကျွန်တော်မြင်ဖို့လိုတယ်
ကျွန်တော်ဒီလိုပဲရိုးရှင်းနေတယ်ဥပမာကျွန်တော်ပြောချင်တယ်တိုင်းပြည်လုံးတိုင်းတာနဲ့ဆိုရင် NLD ကတကယ်အားကောင်းတဲ့မြို့နယ်တွေမှာ NLD ဖွဲ့ဝင်တွေကရှိတယ်ကျန်တဲ့ဖွဲ့အင်အားစုတွေကထိုက်လောက်မရှိဘူးမြို့ကြီးတွေရန်ကုန်မန္တလေးဒီလောက်ပဲရှိကျန်တဲ့ဥစ္စာတွေကနိုင်ငံလုံးခွင့်လိုက်ရုံနဲ့တခါပြီးတော့ NLD လောက်မရှိဘူးတို့တော့လည်း NLD ရှိတဲ့အနေအထားကလည်းဖွဲ့ဝင်တွေနဲ့တော့ရှိနေကြတယ်ခိုင်ခိုင်မာမာကြီးကြီးလေးလေးနဲ့တော့မြို့နယ်တွေမှာရှိတာအားနဲ့အပိုင်းရှိတယ်ကျွန်တော်တို့နေတာအဲ့တော့ကျွန်တော်တို့လူလာကထဲမှာရှိတဲ့နိုင်ငံရေးပါတီတွေရောလူတွေအားစုတွေရဲ့ထဲမှာတိဆောက်ထားနိုင်တဲ့အခြေခံတိဆောက်မှုလူထုကိုတိဆောက်ထားနိုင်တဲ့ကိုယ်ချင်းချင်းတိဆောက်ထားနိုင်တဲ့မာကတိဆောက်မှုတွေမှာအားနဲ့နေကြတယ်ဒါတွေတိဆောက်ဖို့လိုတယ်ဒါတွေမရှိဘဲနဲ့အရှိကတော့ကျွဲဥဆောင်မှုတွေပြီးနောက်ကမပါလာရင်ကျွန်တော်ကဒီဥစ္စာသွားမှာပဲဒီဥစ္စာဆိုတော့အဲ့တော့ဥဆောင်မှုတွေလို့နောက်ကပါလာမဲ့အမာကတိဆောက်မှုတွေနဲ့ကျင့်နေတဲ့ခိုင်မှာရှိမဲ့ဟာမျိုးတွေကလည်းဘယ်လိုတွေတိဆောက်ရမှာဖြစ်တယ်အဲ့ဒါတွေကိုဒီဘက်ကလည်းပြေဝထုတ်ပေးဖို့လိုတယ်အထက်မှာလည်းဒါကိုတိဆောက်ဖို့လိုတယ်အဲ့ဒါကိုကျွန်တော်နိုင်ငံရေးကဥဆောင်ပေးနေတဲ့ခေါင်းဆောင်ပိုင်းတွေကဒါကိုတိဆောက်ဖို့လုပ်ဖို့လုပ်ပါမယ်အခုချိန်မှာအားနေနေပဲဒီတက်ကယ်လုပ်ပါအခုကျွန်တော်တို့ကစက်တင်ဘာရွှေဝါရောင်ရေးခင်းဟာကျွန်တော်တို့ညှော်မှန်းတဲ့အတိုင်းနော်တိတ်အရှိန်တက်ပြီးတော့နိုင်ငံရေးအပြောင်းအလဲတစ်ခုကိုမလုပ်နိုင်ခဲ့ဘူးလေအဲ့ဒီပုံမှာကျွန်တော်တို့ပြန်သုံးသပ်ကြတယ်ပေါ့နော်အဲ့တော့အဲ့ဒီကကျွန်တော်တို့တစ်ဆင့်ပြောင်းလိုက်အဲ့တော့ရွှေဝါရောင်တော်နိုင်ရေးကကျွန်တော်တို့အရေးကြီးတယ်ခုနကကျွန်တော်တို့ပြောသလိုကဘာအာရုံစိုက်သွားတာတွေရှိတယ်ခင်ဗျာခုနပြောတဲ့နောက်ပြောင်းလဲဖို့အတွက်အခြေခံအဆောက်အအုံတွေကိုတိဆောက်ပြီးတယ်မျိုးဆက်တစ်ပေါ်လာတယ်နော်နိုင်ငံတကာနဲ့အားလုံးကဝိုင်းမလုပ်ဘူးဆိုရင်တော့ငါတို့ဒီတက်ဆက်ပြီးတော့ကြာဆုံးရမှာပဲဆိုတဲ့တက်တည်ပြချက်တစ်ခုလည်းဖြစ်လာတယ်အဲ့တော့ကျွန်တော်တို့ပြောင်းလဲရတယ်နော်နောက်တစ်ခါခုနပြောလို့ဤပြူဟာတစ်မျိုးနဲ့လည်းမလုံလောက်ဘူးနော်ဟိုပြောသွားပြီအဲ့တော့ကောင်းပြီအဲ့တော့ဒီစက္ကန့်မှာအရေးခင်းကကျွန်တော်တို့အရေးပါတာဟုတ်တယ်အဲ့ပုံမှာကျွန်တော်တို့ကြည့်ဖို့မြန်နေတယ်တွေ့ကြည့်